ားရောင်နေကနေကခုချင်းပြတော့ရေသက်သားပါပဲဒါပေမဲ့နေ့တိုင်းစကားတော့ပြောဖြစ်တယ်မေအဲ့ဒါအချင်းကြီးကောင်းနေပြီပေါ့သူဘက်ကနောက်ဘယ်အချင်း propose လုပ်မလဲဆိုတာစောင့်နေတာမေမိမတော်တော်ဖြစ်အထွဲ့ကိုပြောချင်တာလည်းရမ်းများနေလို့ကျွန်တော်နှလုံးသားပေါက်ထွက်တော်မယ်အထွဲ့ရဲ့ဟာအဲ့လိုပြောစမ်းစီကအများကြီးရှိတော့ဘာလို့တိမ်ထားရတာလဲလာရောင်ရဲ့ကျွန်တော်လေအထွဲ့နဲ့စတွေ့တဲ့အချိန်ကစပြီးတော့ကျွန်တော်ရင်ထဲမှာဗျာပြောစရာစကားတွေရနေတနေ့ထက်တနေ့ပူပူပြီးတော့များလာတာအထွဲ့ရဲ့ကျွန်တော်တခုခုပြောအောင်လေအထွဲ့ရဲ့ကျွန်တော်ဘာမှမပြောတော့ဘူးလားကျွန်တော်လေအထွန်းနဲ့စကားပြောနေရရင်ကျွန်တော်ရှင်းခုံးတယ်အထွန်းနဲ့တွေ့နေရရင်ကျွန်တော်ပြောတယ်အထွန်းနဲ့ကျွန်တော်မတွေ့ရဘူးဆိုရင်ကျွန်တော်ရှင်းနေမှာဟာတာတာနဲ့ပြအဲ့ဒါကိုအချစ်လို့ခေါ်ရဲဆိုရင်ကျွန်တော်အထွန်းကိုချစ်နေမိပြီအချစ်ဆိုတာ